တခါဟာတော့အရှင်သာရိပုတ္တရာကိုရောကြီးဆွန့်ကန်ပြန်လာတော့ဒီကနေ့ငါမသေးဘူးတဲ့နေရာဆွန့်စားမယ်စိတ်ကူးနဲ့လေတပိတ်ကြည့်ပိုင်လို့ဟိုဘက်ကြည့်လိုက်ပြန်တော့လက်သေးဘူးဒီဘက်ကြည့်ပြန်တော့လက်သေးဘူးဟိုနေရာလက်သေးဘူးဒီနေရာလက်သေးဘူးအနှံ့အပြားပဲကူဘဝတန်တရာကြီးကလည်းခြေလှတယ်ဒီထက်ဘဝပေါင်းလဲများစွာမျိုးစုံဖြစ်ရတာအဲ့ဒီထက်နေရာတကာသူသေးဘူးတာကြီးဖြစ်နေတာပေါ့ အဲ့ဒါနဲ့ရှောက်သွားရှောက်သွားနဲ့အိုးတွေ့တွေ့နဲ့ကြောင်းတဲ့လည်းပဲသိဘူးတာပဲနေရတကအနှံ့အပြားမြေပြင်ကြီးတစ်ခုလုံးသိဘူးတဲ့နေရာတွေကြီးဖြစ်နေအဲ့ဒါနဲ့ရှောက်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 သွားရင်သားနဲ့နောက်တော့ပင်လေကန်းဆက်ကြီးနာရောက်သွားဟာဟောက်ပင်လေကန်းဆက်မှာကြောက်တုံးကြီးတုံးရှိရဲ့အေးဒီကြောက်တုံးကြီးပေါ်တော့ငါမသိဘူးလောက်ပါဘူးလေဆိုပြီးတော့စွန်စားမလို့ကြောက်တုံးကြီးပေါ်တက်ပြီးတင်းပြင်းခွေတာတဲ့ အောင်မဲ့ဆွန်းလုံး၌ခါနီးကြတော့မှဆင်ကျင်လိုက်တော့ဟိုပဇွန်လုံးကြီးဖြစ်မှုတုန်းကဒီကြောက်ကြတဲ့ညက်တေးခဲ့ဘူးသားပဲအဲ့ဒလူတဲ့ဒီတော့ဘဝပေါင်းကလည်းမျိုးစုံသေးဘူးတဲ့နေရာတွေကလည်းထပ်နေတာမဟုတ်လားမတိတဲ့အတွက်သေမင်းကဘဝတိုင်းဘဝတိုင်းတတ်လို့မိမိတို့တွေလည်းအသေးချင်းထပ်ခဲ့ကြပြီမဟုတ်လားမတိရတဲ့နေရာများရှိသလား လာခဲ့ရတဲ့ဘဝတွေလည်းများလာဖို့ဒီထဲမှာဘဝတိုင်းဘဝတိုင်းသင်္မင်းကတတ်တယ်ဆိုအဲ့ဒလူတဲ့အဲ့ဒလူတဲ့တခါဟာတုန်းကဥပတာလကာဆိုတဲ့ပုံနာကြီးကသူ့သားကိုမှားနေတာသားပါတုံးပြဖေဖေတည်လို့ရှိရင်လေဘသူမှမမြုပ်ဘူးတဲ့နေရာမြုပ်ပါကွယ် ျွန်တော်ဘယ်နဲ့လှုပ်ကြည့်ရမှာတော့ဟောသားကလည်းဖြည်းဖြည်းပြထားမှာပေါ့အေးပြထားပါလာသားဒီလိုဆိုသွားကြစို့ဆိုပြီးတော့သားဖာနှစ်ယောက်သွားကြတာအဲ့လိုနဲ့တရွေ့ရွေ့နဲ့ဂိစကုတ်တောင်ထိပ်ပေါ်ရောက်သွားတယ်ဂိစကုတ်တောင်ထိပ်ပေါ်ရောက်သွားတယ်အဲ့ဒီပြင်တောင်ထိပ်ပေါ်လည်းရောက်ကြောတွေ့လားဟောဘကတောင်တလုံးဟောဘကတောင်တလုံးဒီကတောင်တလုံး ဒီတောင်သုံးလုံးရဲ့ကြာအလဲကောင်းမှာဘယ်သူမှမမြုပ်ဘူးသေးဘူးကွဖေဖေတည်လို့ရှိရင်အဲ့ဒီနေရာမြုပ်ပါ အာဟုတ်ကဲ့ဟုတ်ကဲ့ဆိုပြီးတော့သာဖာနှစ်ယောက်တောင်ပေါ်ကပြန်ချင်းလာကြဒီတင်ဘုရားကိုယ်တော်မြတ်ကလန့်ခုလာမှတွေ့တာကိုဟဲ့ဒီသာဖာနှစ်ယောက်ဘယ်ကပြန်လာကြတာလဲ ဒီတော့သားလုတ်တဲ့သူကသွတ်သွတ်ပဲဖြေးတယ်ဒီလိုဗျာဖေဖေကပြောတယ်သူသေးလို့ရှိရင်ဘယ်သူမှမမြုပ်ဘူးတဲ့နေရာမြုပ်ရမယ်ဆိုလို့တပည့်တော်ကမသိလို့သူလိုက်ပြတာဗျာတွေ့ခဲ့ကြလားတွေ့တယ်ဗျာဘယ်နာမှာတော့ဟိုဘနာမယ်ဗျာငါပြစမ်းဟဲ့ဆိုတော့ဒီရင်သားဖာနှစ်ယောက်ကရှေ့ကသွားဖះကနောက်ကလိုက်ပြီးတော့ပြောပါတယ်ဟောက်ဘက်ကတောင်းတလုံးဗျဒီဘက်ကတောင်းတလုံးဟဲ့ဒီတောင်းတလုံး